ားစင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့စောမြို့နယ်တောမရွာကိုလေကြောင်းနယ်ပုံကျဲတိုက်ခိုက်မှုကလေးငယ်တွေအပါအဝင်ပြည်သူအများပြားသိဆုံးတဲ့အကြောင်းကိုဖော်ပြပေးပါမယ်။မကွေးတိုင်းစောမြို့နယ်တောမရွာကိုစစ်တပ်ကလေကြောင်းနယ်ပုံကျဲတိုက်ခိုက်မှု၈လရွယ်ကလေးငယ်အပါအဝင်ပြည်သူ9ဦးသိဆုံးတဲ့အကြောင်းဒေသခံပြည်သူတွေကဆိုပါရယ်။မေလ၁၄ရက်နေ့ဒီနေ့ညနေပိုင်းမှာစောမြို့နယ်တောမရွာကိုစစ်တပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့လေကြောင်းနယ်ပုံကျဲတိုက်ခိုက်တာတဲ့အကြောင်း၈လရွယ်ကလေးငယ်တအုပ်အပါအဝင်ပြည်သူ9ဦးသိဆုံးခဲ့ကြောင်းသိရပါရယ်။တရာဦးလက်ထက်ကတက်လာတဲ့ Jet Fighter တစ်စီးစောမြို့နယ်တောမရွာကိုတိုက်ပွဲဖြစ်ပွားတာမရှိဘဲနဲ့ပုံကျဲသွားတာဒီနေ့ညနေပိုင်းလောက်က၈လသားကလေးငယ်အပါအဝင်ပြည်သူ9ဦးသိဆုံးတယ်လို့သိရတယ်။ဒဏ်ရာပြင်းထန်တဲ့သူ3ဦးလောက်ရှိတယ်လို့9ဦးသိထားရတယ်လို့ဒေသခံပြည်သူကဆိုပါတယ်။ဆက်လက်ပြီးတော့ရေစကြိုမှာစစ်ကောင်စီတပ်ကလူငယ်တွေကိုအိမ်ထဲထိလိုက်လံဖမ်းဆီးနေတဲ့အကြောင်းဖော်ပြပေးပါမယ်။မကွေးတိုင်းရေကျုံမြို့နယ်မှာစစ်ကောင်စီတပ်သားတွေဟာလူငယ်တွေကိုပြစ်မှတ်ထားပြီးတော့လိုက်လံဖမ်းဆီးနေတယ်လို့ဒေသခံတွေကဆိုပါတယ်။ရေကျုံမြို့နယ်မှာမေလ17ရက်နဲ့12ရက်မှာစစ်ကောင်စီတပ်သားတွေကတော့ဒေသခံလူငယ်အယောက်40နီးပါးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့မေလ17ရက်ညပိုင်းမှာရေကျုံမြို့အမှတ်3ကလတန်ရက်ကွက်ကလူငယ်9ဦးနဲ့ပေကုန်းကြီးွာကလူငယ်20လောက်ကိုနေအိမ်ထဲတည်ဝင်ရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကသိရပါတယ်။ဒေသခံတူကတော့ညပိုင်းမှောက်ပြီးဆိုရင်စစ်သားတွေကလူနေအိမ်ထဲကိုစုဝင်လာပြီးတော့အသက်20ကျော်ဝန်းကျင်ရှိတဲ့လူငယ်တွေကိုဘာမှမပြောဘဲတခါတည်းဖမ်းခေါ်သွားတာအိမ်ရဲဝင်ဖို့ဘာခွင့်ပြုချက်မှလည်းမတောင်းဘူးလို့ဆိုပါရယ်မေလ12ရက်မနက်3နာရီဝန်းကျင်ကလည်းရေစုံမျိုးဘကလူငယ်15ဦးလောက်ကိုနေအိမ်ထဲထိဝင်ရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေထံကသိရပါရယ်ဖမ်းဆီးခံရတဲ့လူငယ်တအုပ်ရဲ့မိခင်ကတော့စစ်သားတွေကအိမ်ရှိကနေစွတ်တကားဖွင့်ခိုင်းပြီးတော့ကျမသားလေးအိမ်နေတာကိုအိမ်ရဲဝင်နှိုးပြီးခေါ်သွားတာပါရှင်ကျမသားလေးကအသက်20ကျော်ပဲရှိပါသေးတယ်အခုထိအဆက်အသွယ်မရသေးဘူးဘယ်ကိုခေါ်သွားမှလည်းမသိပါဘူးရှင်လို့ဆိုပါရယ်ဖမ်းဆီးခံရတဲ့သူတွေကမိသားစုနဲ့လည်းတွေ့ခွင့်မရသလိုဘယ်နေရာကိုဖမ်းဆီးသွားတယ်ဆိုတာမသိရဘူးလို့ဒေသခံတွေထံကသိရပါရယ်ရေစကြိုပကပရေဘော်တို့ကတော့စစ်ကောင်စီတပ်စုတရက်ရှိလေးနေပြည်သူတွေတရက်ဒုက္ခပိုရောက်နေလေပါပဲပြည်သူတွေအားလုံးဟာတော်လန်ရေးကြီးအမြန်ဆုံးအဆုံးသတ်နိုင်ဖို့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေနဲ့အမြန်ဆုံးပူးပေါင်းဖို့လိုအပ်နေပြီလို့ဆိုပါရယ်ရေစုံမျိုးဟာဒေသကာကွယ်ရေးတပ်ဖွဲ့တွေအားကောင်းတဲ့မျိုးဖြစ်ပြီးတော့စစ်တပ်ကမကြောက်ခဏဆိုသလိုဒေသခံပြည်သူတွေကိုဖမ်းဆီးပြီးတော့ငွေနဲ့ပြန်ယူခိုင်းတာတွေရှိနေတယ်လို့ဒေသခံတွေကသိရပါရယ်ဆက်လက်ပြီးတော့မွန်ပြည်နယ်ဘီလင်းမြို့နယ်နဲ့တထုံမြို့နယ်ကြားမှာတော်လိုင်းရေးပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုအခြေအနေတွေကြောင့်မလို့အပ်ပဲခရီးမထွက်ကြဘူးတထုံပြည်သူ့ကာကွယ်တပ်ဖွဲ့ TPDF ကမေလ12ရက်မှာသတိပေးထုတ်ပြန်လိုက်ပါတယ်စစ်ကောင်စီရဲ့ထောက်ပံ့လမ်းကြောင်းကိုဖျက်တောက်တဲ့အနေနဲ့ဘီလင်းမြို့နယ်ရွှေရောင်ပြကြီးရွာနီးမှာရှိတဲ့ကျောင်းအိတ်တရာကိုမေလ17ရက်မနက်အစောပိုင်းကပြည်သူ့ကာကွယ်ပူပေါင်းတပ်ဖွဲ့တွေကမိုင်းခွဲဖျက်ဆီးပြီးတဲ့နောက်မှာဘီလင်းမြို့နယ်နဲ့တထုံမြို့နယ်ရဲ့ဆက်မှာစစ်ကောင်စီနဲ့တော်လိုင်းရေးပူပေါင်းတပ်တွေတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့အပြင်အမှတ်314စစ်ကောင်စီအမြောက်တပ်နဲ့ခမရ9ရုကလည်းပဲလက်နက်ကြီးတွေနဲ့မယံမနာပြစ်ခတ်တာကြောင့်ပြည်သူတွေအနေနဲ့မလို့အပ်ပဲခီးမသွားကြဖို့ TPDF ပြန်ကြားရေးတာဝန်ခံကဆိုပါတယ်ခီးသွားတဲ့သူတွေကိုပြောချင်တာကတော့မလို့အပ်ပဲလုံးဝခီးမထွက်စေချင်ဘူးမဖြစ်မနေအရေးကြီးကိစ္စရှိလို့တွားရမယ်ဆိုရင်နေမြေကန်တွေကိုတေချာစုံစမ်းပြီးတွားတဲ့နဲ့အခုလက်ရှိတိုက်ပွဲတွေကပြင်းထန်နေတယ်လို့စစ်ကောင်စီကလည်းလက်နက်ကြီးတွေနဲ့နေရောညမှာပြစ်ခတ်နေလို့အတက်နိုင်ဆုံးခီးမသွားဖို့ပဲသတိပေးချင်တယ်လို့ဆိုပါတယ်စစ်ကောင်စီရဲ့ထောက်ဖို့လမ်းကြောင်းကိုဖျက်တောက်ဖို့အတွက်ရည်ရွယ်ပြီးကျောင်းအိတ်တရာကိုမိုင်းခွဲဖျက်ဆီးခဲ့တာဖြစ်ပြီးလက်ရှိမှာလည်းတိုက်ပွဲပြင်းထန်နေတဲ့အကြောင်းပြည်သူတွေအနေနဲ့မလို့အဖဲခီးမသွားကြဖို့တပ်မဟာတဲ့တထုံကရင်ပြည်ရဲ့တာဝန်ခံကဆိုပါတယ်ဒီလမ်းကြောင်းကိုထောက်ဖို့လမ်းကြောင်းအတွက်အရေးပါတဲ့လမ်းကြောင်းဖြစ်လို့အဲ့ဒီတရာကိုချိုးပြလိုက်တာဖြစ်တယ်ပြည်သူတွေအနေနဲ့ကတော့ KNU အုပ်ချုပ်မှုနယ်မြေတဲကလမ်းတစ်လမ်းရှိတဲ့အတွက်သွားလာလို့ရတယ်ဒါပေမဲ့အခုချိန်အထိတော့မလို့အဖဲခီးမထွက်ကြဖို့နဲ့စစ်ကောင်စီရင်နှန်းနဲ့စစ်ကောင်စီတပ်သားတွေဝင်ဝင်နေဖို့တတိပေးချင်တယ်လို့ဆိုပါရယ်လက်ရှိမှာရွာပတ်လမ်းတစ်လျှောက်မှာတိုက်ပွဲတွေပြင်းထန်လာတာနဲ့စစ်ကောင်စီအမြောက်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ကားရဲ့အနေနဲ့စဉ်စားပြီးမသွားကြဘူးရွှေရောင်ပြရွာသားတူကဆိုပါရယ်မိုင်းခွဲခံရတာကြောင့်ကျောင်းအိတ်တရာပျက်စီးခဲ့ပြီးတော့ကုန်စည်စစ်စစ်မှုရပ်တန့်သွားတာကြောင့်တထုံနဲ့မော်လမြိုင်မှာ73စီပြက်လက်ပြီးတော့စီဆိုင်တွေအယောင်ပိတ်ထားသလိုကြိုက်ထုံဘီနေပတ်မှာလည်းများရီကုန်ပစ္စည်းတွေဈေးတက်နေတယ်လို့ဒေသခံတွေကဆိုပါရယ်ကျောင်းအိတ်တရာကိုပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့တွေကမေလ17ရက်မနေ့အစောပိုင်းမှာမိုင်းထောင်ဖောက်ခွဲပျက်စီးပြီးတဲ့နောက်စစ်ကောင်စီကမွန်ပြည်နယ်ဝင်ကြီးဦးအောင်ကြည်သိန်းအပါအဝင်စစ်ကောင်စီတပ်သားတွေလာရောက်ခဲ့ပြီးမဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်အခုအချိန်ထိတရားပြပြတဲ့လုပ်ငန်းတွေမစတင်သေးဘူးလို့ဒေသခံတွေကဆိုပါတယ်။စကိုင်းတိုင်းပုတ်လင်မြို့နယ်ဝက်လက်မြို့နယ်နဲ့ရွှေဘုံမြို့နယ်တွေမှာလည်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်တပ်တွေတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ပုတ်လင်မြို့နယ်မှာဒီနေ့မေလ13ရက်မနက်9နာရီလောက်ကအင်ဂျင်6ဟန်နီပါကန်ရှိတဲ့ဒန်းတိုင်ရွာနီးမှာတိုက်ပွဲဖြစ်ပွားတယ်လို့ဘူးလင်ဒေသခံတွေကဆိုပါတယ်။စစ်တပ်ကဘူးလင်မြို့ကဒန်းတိုင်ရွာဘက်ကိုမနက်ခင်း6နာရီခန့်ကစတင်ထွက်လာတယ်။ဘူးလင်မြို့နဲ့ကျွန်တော်တို့ဒန်းတိုင်ရွာက2မိုင်ခွဲပဲဝေးတာဆိုတော့စစ်ကြောင်းလာတာနဲ့ရွာသားတွေအကုန်စစ်ကြောင်းရှောင်နေရတယ်။သူတို့6နာရီ30မိနစ်လောက်ရောက်တော့ရွာရှိပိုင်းကိုဝင်ပြီးအိမ်တွေကိုမှွေနှောက်ရှာပေးပြီးရွှေငွေနဲ့ဖုန်းတွေအဝင်စားတဲ့အစ်တစ်ကိုယူပြီးတော့ပြန်ထွက်သွားတယ်ရွာကနေပြန်ထွက်သွားပြီးစိတ်တော်ကြောင့်ဒီမှာပြည်သူ့ကာကွယ်တပ်နဲ့တိုက်ပွဲဖြစ်သွားတယ်ပြစ်ဒဏ်ခတ်တန်နေတဲ့ဆူညံနေတဲ့
တိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကထိခိုက်အကြဆုံးကတော့မသိရသေးပေမဲ့တော်လိုင်းအင်အားစုတွေဘက်ကတော့ထိခိုက်မရှိဘူးလို့ဗုဒ္ဓလင်တော်လိုင်းအင်အားစုရဲဘော်ကဆိုပါတယ်ဗုဒ္ဓလင်မြို့မှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကိုစိန်ခေါ်စကားပြောဆိုခဲ့တဲ့စစ်ကောင်စီတပ်သားတအုပ်မေလာစနေညနေ၃နာရီခွဲလောက်မှာပြစ်ခတ်ခံရပြီးတေဆုံးသွားတယ်လို့ဒေသခံတွေကသိရပါတယ်မေရခရိုင်တိုင်ရဲ
ဒီစစ်ကောင်စီတပ်သားတွေဟာပုလင်မျိုးမရဲစခန်းမှာတပ်ဆွဲထားတဲ့စားကားကလေးလက်အောက်ကခမရခွန်ရတုံကတပ်သားအစင်သားရှိတဲ့တိမ်တောင်ဖြစ်ပါတယ်။ပြည်ပြည်ရဲဘော်တုံကတော့ဒီကောင်တယောက်တဲ့အရှဝင်းနဲ့ဆိုင်ကယ်စီးပြီးကြောင်ပန်းဘက်ကိုထွက်လာတာကျိုတင်တရရလို့ကြောင်ပန်းလှမ်းခွေကနေကျူးဆောင်နေကြတာလို့ဆိုပါတယ်။ဒီပြစ်ခတ်တာကိုမုံရခရိုင်တရရဲ့နှစ်ဆက်ပြည်ပြည်ရဲဘော်တွေနဲ့
ဝေးဖွဲ့ကပုံပြန်လောင်းကတော့ကျွန်တော်တို့မင်းညကစစ်ကောင်စီအထိုင်းစကန်ကိုလက်နက်ကြီးနဲ့တွားပစ်ခဲ့တယ်။ပစ်တဲ့လက်နက်ကြီးက60မမတာဝေးအဖူ9လုံး81မမနဲ့3လုံးဂျီ3လက်နက်ကဂျီ20နဲ့ပစ်ခတ်ခဲ့တယ်။စစ်ကောင်စီအသေးပြောက်တော့မသိရဘူးစုံစမ်းစစ်ပဲလို့ဆိုပါတယ်။ဒီပစ်ခတ်တာကိုနယ်စည်းမခြားပုံပြန်လောင်းတာဝေးအဖွဲ့က900ကျားတာဝေးအဖွဲ့တွေကပူးပေါင်းလုံးဆောင်ခဲ့တာဖြစ်ပါတယ်။ရွှေဘုံမြို့အမှတ်9ရံမြို့အောင်ရပ်ကွက်ဖုံးတော်ကြီးကျောင်းဝင်းအတွက်ထိုင်ချထားတဲ့စစ်ကောင်စီအထိုင်းစခန်းကိုပြည်သူ့ကာကွယ်တပ်ကဝင်ရောက်ပစ်ခတ်ခဲ့တယ်လို့ရပ်ကွက်နေပြည်သူတွေကသိရပါတယ်။ဒေသခံတို့ကတော့ပြက်ခတ်တဲ့လက်နက်တန်တွေကတော့ကြားရတယ်ဖုံးကြီးကျောင်းတွေကစစ်ကောင်စီတွေကိုပြည်သူ့ကာကွယ်အဖွဲ့တွေကဝင်ပစ်တာလို့ပဲထင်တယ်။ပြက်ခတ်မှုပြီးစီးပြီးတော့စစ်ကောင်စီဘက်ကစစ်ကားတွေနဲ့ကင်းနေတာတော့တွေ့ရတယ်။နှစ်ဖက်အသေးပြောက်တော့မသိရဘူးလို့ဆိုပါတယ်။ဒီလိုပြက်ခတ်တာကိုရွှေဘုံမြို့ပေါ်မြို့ပြတိုက်ခိုက်ရေးအဖွဲ့ကလုံဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။ရွှေဘုံမြို့ပြပြည်သူ့ကာကွယ်တပ်ခေါင်းဆောင်ကိုကိုတာတော်ကတော့သူတို့ကကင်းမုံ9ဦးနဲ့ဝေဖို့လာတဲ့အချိန်ကျွန်တော်တို့ကင်းမုံနဲ့ထိတ်တိုက်တွေ့ပြီးတော့တိုက်ပွဲဖြစ်တာကိုဘက်ကလက်အုပ်မှုရယူပြီးပြစ်ခတ်နိုင်ခဲ့တယ်။စစ်ကောင်စီဘက်ကတော့နှစ်ဦးကြာဆုံးတယ်လို့သိထားရတယ်လို့ဆိုပါရယ်။ရွှေဘုံမြို့ပေါ်ရက်ကွက်အတွက်အခုလိုပြည်သူ့ကာကွယ်တပ်နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ရွှေဘုံမြို့အထက်မုံပေါ်မှာစခန်းကျစစ်စည်ရေးဂိတ်ကိုပြည်သူ့ကာကွယ်တပ်ကဝင်ရောက်ပြစ်ခတ်ခဲ့တယ်လို့ဒေသခံတွေစီကသိရပါရယ်။ချင်းပြည်နယ်တွန်းဆန်မြို့မှာလည်းဇိုမီမျိုးသားတော်လိုင်းတပ်မတော်ဇာရာတွေနဲ့ချင်းမျိုးသားတပ်ဦး CNN တို့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံ600ကျော်စစ်ပီးတင်းရှောင်နေရတယ်လို့လည်းဒေသခံတွေစီကသိရပါရယ်။မေလာဆယ်ရဲ့ညနေပိုင်းကစပြီးတွန်းဆန်မြို့နယ်လုံတက်ရွာနေမှာပြစ်ခတ်မှုတွေစတင်ဖြစ်ပွားခဲ့ပြီးတော့စတရရဲ့မနက်ပိုင်းမှာတိုက်ပွဲတွေပြင်းထန်ခဲ့တာပါ။မေလာ၁၇ရက်ညနေပိုင်းမှာတော့တွန်းဆန်မြို့နယ်၁၂မိုင်ဝေးပြီးပြစ်ခတ်မှုစတင်ဖြစ်ပွားခဲ့တဲ့လုံတက်ရွာကိုစစ်ကောင်စီကလေကြောင်းကနေဘုံးကျဲတိုက်ခိုက်ခဲ့တဲ့အတွက်နေအိမ်၅လုံးခရစ်ယာန်ဖျားရှိခိုးကြောင်နဲ့စာတင်ကြောင်တွေထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။တိုက်ပွဲပြင်းထန်ပြီးလေယာဉ်နဲ့ပြန်ဝဲတဲ့အတွက်လုံတက်ကျေးရွာနဲ့တွန်းဆန်မြို့ရေစကန်နေမှာနေထိုင်တဲ့ဒေသခံ600နီးပါးစစ်ပီးတင်းရှောင်ခဲ့ရပါတယ်။ဆယ်ရက်နေမှာတွန်းဆန်မြို့နယ်အတွင်း CNN နဲ့ပူးပေါင်းတပ်ဖွဲ့စစ်အာဏာတွေတွန်းဆန်မြို့နယ်လုံတက်ရွာနာမှာစပစ်ကြစနေမနက်ပိုင်းကတည်းကတိုက်ပွဲပြင်းထန်နေတာစစ်ကောင်စီတပ်သားတွေပါလာတော့တေချာပြောဖို့ခက်တယ်။စစ်ကောင်စီလေယာဉ်တွေကပတ်တယ်ဝဲတယ်ဘုံကျဲတယ်ဆိုတော့စစ်ကောင်စီပါပါတယ်လို့လည်းပြောလို့ရတယ်လို့တွန်းဆန်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကဆိုပါတယ်။ဒေသခံပြည်သူ600ကျော်ကတော့ဘေးလွတ်ရာတောတောင်တွေထွက်ပြေးတိမ်းရှောင်နေကြရပြီးစားနပ်ရိက်ကအကူအညီတွေလည်းလိုအပ်နေတယ်လို့သိရပါတယ်။